တရားတန်ခါမြတ်ဆုံးရတနာတို့ကိုယောသေးမြတ်နှုတ်လက်ဆုံးမွေ၍ရှိခိုးပူဇော်ဘုမြောင်မန့်လျှော့ကတော်လက်ကြရကုန်သောပူဇွန်တာပနာမကုသိုလ်ကံစေတနာတို့ကြောင့်အနိဋ္ဌဘေဒံယံမံခတ်သိမ်းဘဝတိုင်းကင်းလွတ်ငြိမ်းကြကုန်သည့်ဖြစ်၍ဆောင်ထိန်သီလဒါနစာကိပါရမီကုသိုလ်မညွန်ညင်ပဲဝိဘဝတိုးတိုးနဲ့မညံဖူညာနိဗ္ဗာန်ကိုရလွယ်ရောက်လွယ်ကြံ့ကြံ့အားထုတ်နိုင်လွယ်ကြသည်ဖြစ်ကြစေ။အဟံဗန္တိတိတရဏေနသဟအထင်ကတမန္နာကတံဥဘောတထသီလံဓမ္မံယာစာမိအနုကံကတောဝါသီလံဒေထမေဗန္တိဒုတိယံပိအဟံဗန္တိတိတရဏေနသဟအထင်ကတမန္နာကတံဥဘောတထသီလံဓမ္မံယာစာမိအနုကံကတောဝါသီလံဒေထမေဗန္တိတတိယံပိအဟံဗန္တိတိတရဏေနသဟအထင်ကတမန္နာကတံဥဘောတထသီလံဓမ္မံယာစာမိအနုကံကတောဝါသီလံဒေထမေဗန္တိယမဟံဝရမိတံဝတိထနမောတတဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တကစ္ဆာမိဓမ္မံ ရဏံ ကစ္ဆာမိ တံဃံ ရဏံ ကစ္ဆာမိ ဒုတိယံ ဘိ ဗုဒ္ဓံ ရဏံ ကစ္ဆာမိ ဒုတိယံ ဘိ ဓမ္မံ ရဏံ ကစ္ဆာမိ ဒုတိယံ ဘိ တံဃံ ရဏံ ကစ္ဆာမိတတိယံဘိဗုဒ္ဓံ ရဏံ ကစ္ဆာမိ တတိယံဘိ ဓမ္မံ ရဏံ ကစ္ဆာမိ တတိယံဘိ သံဃံ ရဏံ ကစ္ဆာမိတတိယံဘိဗုဒ္ဓံ ရဏံ ကစ္ဆာမိ တတိယံဘိ ဓမ္မံ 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 ရဏံ ကစ္ဆာမိအာဒိနာဒါနာဝိရမဏိတေခာဗရံသမာရိယာမိအာဒိနာဒါနာဝိရမဏိတေခာဗရံသမာရိယာမိအပြံမစရိယာဝိရမဏိတေခာဗရံသမာရိယာမိဘုဒ္ဓဝါဒဝိရမဏိတေခာဗရံသမာရိယာမိသူရမေရယမေဇဗမာတ္ထာနာဝေရမနေတေခာဗရန္ဓမာရိယာမိဝိကာလဘောဇနာဝေရမနေတေခာဗရန္ဓမာရိယာမိမေဇဂိတဝါဒိတဝိတုကသတနမာလာကန္တဝိလေပနဓာရဏမန္တနဝိဝုဒနာဌာနာဝေရမနေတေခာဗရန္ဓမာရိယာမိဥစ္စာတယနာမာတယနာဝေရမနေတေခာဗရန္ဓမာရိယာမိဣဒံမေဘုံညံအာဒဝခယံဝဟံဟောတုဣဒံမေဘုံညံနိဗ္ဗာနတ္တပစ္စယောဟောတုတိတရဏေနသဟအထင်္ဂသမန္နာကတံဥဘောတရသီလံဒ
Dhammam darugam gatava abamarena tambadita. Yashin gurumya tiyadabu hogarashire tan la tautan. Hari tan la tautan adai mimikoko senchen nangjame soyen. Nyao kinsen do nalongda su. ကင်းစင်သောနှလုံးသားဖြူစင်တဲ့နှလုံးသားတန်ရှင်းတဲ့နှလုံးသားပိုင်ဆိုင်နိုင်တယ်အဲ့တော့တတ္တဝါတွေဟာအာယုံတွေနဲ့ထိတွေ့ကြပြီးတော့ခံစားမှုတွေဖြစ်ကြတယ်အဲ့ဒီခံစားမှုတွေကိုပဲတရားမရှိနိုင်ကြဘဲနဲ့အယောင်တင်လိုက်တဲ့အခါငါစိတ်ချမ်းသာတယ် ငါစိတ်ဆင်းရဲတယ်စိတ်ချမ်းသာမှုနဲ့ပဲကြာကြာနေခြင်းတယ်စိတ်ဆင်းရဲမှုကိုမခံနိုင်ဘူးစသည်ဖြင့်ဆင်းရဲကိုမခံနိုင်ဘဲနဲ့ချမ်းသာကိုတောင့်တပြီးတော့ဒါနေကြတယ်အဲ့ဒီချမ်းသာမှုကလည်းကြာကြာမတီးခဏပြပြီးတော့ခဏပြတ်သွားပြန်တော့တုံလုံချောက်ချခံစားကြတယ်ဒါတော့ဘုရားရှင်က ဘိက္ခုဝေယဟံတို့ပုထုဇဏောပုထုဇဉ်ပုဂ္ဂိုလ်သည်အတုတဝါဖျားအစာရှိသောအရိယာသူတော်ကောင်းကြီးတို့၏တတိပဌံစာတော်တရားနိုင်ဘဟုတုတမရှိသောပုထုဇဏောပုထုဇဉ်တတိပဌံစာတဲ့တရားများယုတ်အပေါင်းမှာယုတ်အပေါင်းလို့ဖန်ပန်ရှုပြီးတော့အဘိဇာဒေါမနတ္တမဖြစ်အောင် နေရတယ်ဆိုတဲ့ဘုဟုတုတ္တခံစားမှုဝေဒနာတွေမှာလည်းပဲဝေဒနာသည်နံတရားသာဖြစ်၍ခဏဖြစ်ပြီးတော့ခဏပြတ်တတ်တယ်လို့ဆင်ခြင်ပြီးခံစားမှုကြောင့်အဘိဇာဒေါမနတ္တမဖြစ်အောင်ထိမ့်ရမယ်လို့ပြောထားတဲ့နည်းတွေကိုမသိခြင်းစိတ်အမူအရာတွေကိုတည်တည်ချာချာဆင်ခြင်ပြီးတော့ လောဘဖြစ်ရင်လေလောဘဖြစ်တယ်လို့သိပေးပြီးတော့ပယ်နိုင်အောင်ကြိုးစားရတယ်လောဘမရှိတဲ့စိတ်ကိုလည်းလောဘမရှိဘူးလို့သိပေးပြီးတော့ပဲမမြဲတာကိုရှုပေးရတယ်ဒေါသရှိတဲ့စိတ်ကိုလည်းဒေါသရှိတယ်လို့သိပေးပြီးပယ်နိုင်အောင်ကြိုးစားရတယ်အဲ့ဒီဒေါသစိတ်မမြဲခြင်းကိုရှုပေးလိုက်ရတယ်ဒေါသမရှိတဲ့စိတ်ဖြစ်နေရင်လည်းပဲ ဒေါသမရှိတဲ့စိတ်ကိုလည်းမမြဲခြင်းဆင်ခြင်ပေးရတယ်အဲ့ဒီလိုနဲ့ပဲစိတ်အမူအရာတွေနဲ့ပတ်သက်ပြီးတော့မမြဲခြင်းကိုသာဆင်ခြင်ပြီးဖြစ်ခြင်းပြတ်ခြင်းကိုသာရှုပေးနေရင်ဖြင့်အဘိဇာဓမ္မနတ္တမဖြစ်အောင်နေရမယ်လို့ဘုရားရှင်ဟောတာကိုဘဝတုတ္တမရှိဘူးအတွေ့အကြံဓမ္မယုံသဘောတရားတွေ ကာမဝိတ္တဆိုပြီးကာမဂုဏ်တရားတွေနဲ့ပတ်သက်ပြီးတွေးကြခြံကြတယ်။ဗျာပါဒဝိတ္တဆိုပြီးတော့တပါးသူကိုဖြတ်စည်းလို့တဲ့အတွေးများဒေါသအတွေးများအမုန်းအတွေးများမနာလိုအိတ်တာမစ္စရိယအတွေးများအဲ့ဒီသဘောတွေနဲ့ရှင်တဲ့အတွေးတွေဆိုရင်ဗျာပါဒဝိတ္တမနာလိုခြင်းကိုအကြောင်းခံပြီးဖြတ်စည်းလို့စိတ်တွေဖြစ်တယ်။ မုန်းခြင်းကိုအကြောင်းခံပြီးဖြတ်စည်းလို့စိတ်တွေဖြစ်ကြတယ်။မကျေနပ်ခြင်းကိုအကြောင်းခံပြီးဖြတ်စည်းလို့စိတ်တွေဖြစ်ကြတယ်။ဒါကြောင့်ဒီလိုဖြစ်နေတဲ့သဘောတဘာဝဟာပြာပါဒဝိတ္တအဲ့ဒီလိုအမုန်းတွေအညိုးတွေဒေါသတွေမနာလိုမှုတွေကိုအကြောင်းခံပြီးတော့သူတစ်ပါးကိုအနိုင်လိုခြင်းတဲ့ညှင်းဆဲလိုတဲ့ဝိဟိန်တဝိတ္တဆိုတဲ့သဘောမျိုးလေးရှိနေတယ်။ အဲ့ဒီအာဟုတုအတွေးအကြံသဘောတရားတွေဒီတရားတွေရှိနေရင်ပယ်နိုင်အောင်ကြိုးစားရမှာအဲ့ဒီမကောင်းသောအတွေးတွေဝင်နေပြီးတော့ပုဂ္ဂိုလ်စွဲတတ္တဝါစွဲတွေနဲ့ဖြစ်နေသောကိုယ့်ရဲ့အတွေးတွေကိုယ်အတွေးတွေဟာလူကျင်လောဘနဲ့ပတ်သက်တဲ့အတွေးတွေဒေါသအကြောင်းခံပြီးတော့ဖြတ်စည်းလို့တဲ့အတွေးတွေ အမုန်းလေးအညိုးလေးအကြောင်းခံပြီးတော့အနိုင်ယူနှိပ်စက်ခြင်းတဲ့အတွေးတွေ
အဲ့ဒီရဲ့တွေးတွေဟာမကောင်းသောအတွေးတွေပဲလို့အတွေးတွေကိုလည်းသိပေးရတယ်။ကာမစ္ဆန္ဒဆိုတဲ့ကာမဂုဏ်နဲ့ပတ်သက်တဲ့အတွေးတွေဝင်လာရင်ဒါဟာကာမစ္ဆန္ဒဖြစ်တယ်လို့သိပေးပြီးပယ်နိုင်အောင်ကြိုးစားရတယ်။ပယ်ပြီးသွားရင်မရှိတော့ရင်လည်းမရှိတော့ဘူးလို့သိပေးရတယ်။အဲ့ဒီကာမစ္ဆန္ဒသဘောတရားကိုပယ်ပြီးသွား၍နောင်တစ်ကြိမ်ပြန်မဖြစ်အောင်လည်းပဲကျင့်ပေးရမယ်။အတွေးမှာတရားရှင်းလိုက်ပြီးတော့ဝိပဿနာရှုပေးလိုက်ပြီးတော့အတွေးချောင်းတောင်းအဘိဇာတောမနတ္တမဖြစ်အောင်နေရမယ်လို့ဘုရားရှင်ဟောကြားတာတွေကိုဘဟုတုတာမရှိတာကိုအတုတာဝါလို့ခေါ်တယ်။ဘုရားသာရှိသောသူတော်ကောင်းကြီးတို့ရဲ့တတိပဌံအစရှိတဲ့တရားတွေမှာအကြအမြင်ဘဝတုတာမရှိသောပုထုဇဏောပုထုဇဉ်လို့ဒီစကားလေးတစ်လုံးရဲ့အတိတ်ပဲဟာအဲ့ဒါတွေပဲပုထုဇဉ်တော့ပုထုဇဉ်ပဲဒါပေမဲ့ကလျာဏပုထုဇဉ်အဖြစ်ကိုမရောက်ဘူးအန္တပုထုဇဉ်အစဉ်မှသာရှိပြီးတော့ကုတ္တန္တမှာဘာတွေဖြစ်နေလဲလို့မသိဘုရားရှင်ကဒုက္ခသစ္စာတရားတွေအနေနဲ့ပြတဲ့အချိန်မှာကိုယ်တန်တမရှိတဲ့ရုပ်တရားတွေခံစားမှုတွေစိတ်တွေအတွေးတွေအဲ့ဒီသဘောတရားတွေဟာရှုရမယ်အရှုခံတရားတွေအရှုခံတရားတွေမှန်သမျှဟာဆင်းရဲခြင်းတရားတွေပဲဒုက္ခသစ္စာပဲလို့ဟောထားတယ်အဲ့လိုဟောတော့ဒီဆင်းရဲခြင်းတရားကိုဘုရားဒီလိုဟောထားပါလားလို့မသိတာကိုအတုတာဝါဘုရားသာရှိသောသူတော်ကောင်းတို့ရဲ့တစ္ဆာ၄ပါးတရားမှာဘဝတုတာမရှိတဲ့သူလို့ခေါ်တယ်အရှုခံတရားတွေဖြစ်တဲ့ရုပ်အမူအရာပေါင်းများစွာရုပ်တရားပေါင်းများစွာတို့ကိုဖြစ်တဲ့ရုပ်ကိုရုပ်လို့သိပေးနိုင်တဲ့အစွမ်းရှိရမယ်ခံစားမှုဝေဒနာကိုလည်းဖြစ်တဲ့ဝေဒနာကိုဖြစ်တဲ့အတိုင်းအမိအယသိလိုက်နိုင်ရမယ်စိတ်အမူအရာတွေမှာလည်းဖြစ်ပေါ်လာတဲ့စိတ်ကိုအမိအယသိလိုက်နိုင်ရမယ်အတွေးတွေမှာလည်းပဲဖြစ်ပေါ်လာတဲ့အတွေးတွေကိုဘယ်အတွေးပဲပေါ်ပေါ်အမိအယသိလိုက်နိုင်ရမယ်ဒီလိုသိလိုက်ခြင်းဟာအရှုခံတရားတွေကိုအလွတ်မပေးပဲအကုန်ကိုရှုလိုက်နိုင်တယ်လို့အဓိပ္ပာယ်ရတယ်ယုတ်ပေါ်ခြင်းနဲ့ယုတ်ပေါ်တည်ပေးနိုင်တယ်အစင်းပေါ်မလားအတန်ပေါ်မလားပေါ်ခြင်းနဲ့ယုတ်ပေါ်တည်ပေးနိုင်တယ်ပထဝီဓာတ်ခမာခြင်းတောင့်တင်းခြင်းဆိုတဲ့သဘောပေါ်လာရင်လည်းဒါကိုပထဝီလို့တည်ပေးနိုင်တယ်အရေသဘောတွေလေးလံတဲ့သဘောတွေယိုစီးတဲ့သဘောတွေတွေ့လာရင်အာဘောဓာတ်ပဲလို့ယုတ်ကိုတည်ပေးနိုင်တယ်တွန်းထိုးခြင်းလှုပ်ရှားခြင်းရိမ့်ရိုင်ခြင်းထောက်ကန်ခြင်းစတဲ့ဒီသဘောတွေကိုသိမိရင်လဲဝါယောတ္တယုတ်တရားသာဖြစ်တယ်လို့သိပေးနိုင်တယ်ပူခြင်းနှွေးခြင်းစတဲ့ဒီအပူဓာတ်ကိုခံစားမိရင်လဲတေဇောဓာတ်ယုတ်တာဖြစ်သည်လို့သိပေးနိုင်တယ်အဲ့ဒါသူယုတ်ကိုသိပေးနိုင်တာဘယ်ယုတ်ပဲပေါ်ပေါ်သိပေးနိုင်တယ်ယုတ်ကိုသိနေခြင်းဟာဒုက္ခသစ္စာကိုသိနေခြင်းပဲအဲ့ဒီယုတ်တွေဟာအရှုခံတရားတွေပဲအစင်းဒီလည်းအရှုခံတရားပဲအတန်ဒီလည်းအရှုခံတရားပဲအနန့်ဒီလည်းပဲအရှုခံတရားပဲအရတာဒီလည်းအရှုခံတရားပဲအထီအတွေ့ဒီလည်းအရှုခံတရားပဲကိုယ်တန်တမရှိတဲ့ခမာခြင်းသဘောတရားဟာလည်းအရှုခံတရားပဲယုံစီခြင်းလေးလံခြင်းသဘောတရားဟာလည်းအရှုခံတရားပဲလှုပ်ရှားခြင်းထောက်ခံခြင်းရိမ့်ရိုင်ခြင်းသဘောတရားတွေဟာလည်းအရှုခံတရားတွေပဲပူခြင်းအေးခြင်းဆိုတဲ့သဘောတွေဟာလည်းအရှုခံတရားတွေပဲအဲဒီအရှုခံယုတ်တရားတွေပေါ်ခြင်းတဲ့အချိန်မှာပေါ်လာပါစေသိပေးနိုင်ပြီးတော့ဒါဟာမြဲခြင်းတရားဆင်းရဲခြင်းတရားအဆိုးမရခြင်းတရားတွေသာဖြစ်တယ်ယုတ်တရားတို့သာဖြစ်တယ်လို့ဒုက္ခသစ္စာကိုသိပေးနိုင်စွမ်းရှိတာဟာ
ဖျားဟောတဲ့တရားတွေအတိုင်းဆင်းရဲကိုသိတယ်လို့ခေါ်တယ်။ရုပ်တွေကိုသိတာဟာဆင်းရဲကိုသိတာ။ဒါကြောင့်ဆင်းရဲလို့ခေါ်လဲဆိုတော့မမြဲလို့အမြဲသောတရားမှန်သမျှသည်ဆင်းရဲကြတယ်။ဉာဏ်အကျင့်တရားသည်အနိစ္စမမြဲပေ။တန်ထုံမမြဲသောတရားသည်ဒုက္ခဆင်းရဲ၏လို့ဖျားရှင်ဟောထားတဲ့အတွက်ဘာကြောင့်ဆင်းရဲတာလဲဆိုရင်မမြဲလို့ဆင်းရဲတယ်လို့ခေါ်တယ်လို့သိပေးရမယ်။ဒါကြောင့်ဒီမမြဲခြင်းကိုသိနိုင်ဖို့အတွက်ပေါ်သမျှရုပ်တိုင်းကိုသိပေးခြင်းဒုက္ခသစ္စာကိုသိပေးခြင်းကိစ္စကျွမ်းကျင်ရလေ။ခံစားမှုဝေဒနာတွေပေါ်လာရင်လည်းအစဉ်ကိုအာယုံပြုပြီးတော့ဖြစ်ဖြစ်အတန်ကိုအာယုံပြုပြီးတော့ပဲဖြစ်ဖြစ်အာယုံ၆ပါးတရားတို့ဒါတွေနဲ့ထိတွေ့တဲ့အချိန်မှာဖတ်တာဖြစ်ပေါ်ပြီးတဲ့နောက်ခံစားမှုကပေါ်လာတာပဲအဲ့တော့မျက်စိမှာအကြောင်းပြုပြီးတော့ဖြစ်လာတဲ့ခံစားမှုကိုသကုတံဖတ်တစာဝေဒနာလို့ခေါ်တယ်မျက်စိ၌အတွေ့အကြုံဖြစ်သောခံစားမှုလို့ခေါ်တယ်ဒါကြောင့်မျက်စိနဲ့အစဉ်ကိုကြည်ပြီးစိတ်ချမ်းသာလိုက်စိတ်ဆင်းရဲလိုက်အလေအလတ်ဖြစ်လိုက်တဲ့ခံစားမှုတွေပေါ်လာရင်ဒါဝေဒနာပဲလို့သိပေတယ်သိနိုင်တယ်ကျွမ်းကျင်တယ်နားနဲ့အတန်ကိုနားထောင်ပြီးတော့သူ့တန်တမှာဖတ်တာဖြစ်တဲ့နောက်မှာခံစားမှုဝေဒနာပေါ်လာတဲ့အချိန်စိတ်ချမ်းသာတယ်အတန်ကိုနားထောင်ပြီးစိတ်ဆင်းရဲတယ်အတန်ကိုနားထောင်ပြီးတိကာမတ်တာပဲနေနိုင်တယ်လို့ခံစားမှု၃မျိုး၃မျိုးမျိုးပေါ်တဲ့အချိန်မှာဒါဝေဒနာပဲလို့သိပေးနိုင်တယ်ကျွမ်းကျင်တယ်အဲ့ဒီဝေဒနာဟာဖြစ်ပြီးပြတ်တယ်မမြဲဘူးအကြောင်းကြောင့်သာဖြစ်တယ်ဖတ်တာကြောင့်ဖြစ်သောတရားဖြစ်တယ်ဖတ်တာချုပ်ရင်ချုပ်တဲ့တရားဖြစ်တယ်ဒါကြောင့်ဖြစ်ပြီးရင်ပြတ်တတ်တယ်မမြဲဘူးဆင်းရဲသောတရားသာဖြစ်တယ်လို့ပေါ်သမျှဝေဒနာကိုရှုနိုင်တယ်မလွတ်ဘူးကျွမ်းကျင်တယ်အဲ့ဒီဝေဒနာဆိုတာဟာဒုက္ခသစ္စာပဲအရှုခံတရားပဲဒါကြောင့်ဆင်းရဲခြင်းအမှန်ဒုက္ခသစ္စာတရားပဲအဲ့ဒီဒုက္ခသစ္စာတည်းဟူသောဝေဒနာကိုအလွတ်မပေးဘဲနဲ့ရှုနိုင်တယ်ကျွမ်းကျင်တယ်အဲ့ဒါသစ္စာ၄ပါးတရားတို့မှာပထမဒုက္ခသစ္စာဆိုတဲ့သဘောတရားကိုနားလည်ခြင်းပဲဘုရားအစာရှိသောသူတော်ကောင်းပုဂ္ဂိုလ်ကြီးတို့၏တတိပဌံစာသောတစ္ဆာလေးပါးစာသောတရားတို့မှာအခြားအမြင်ဘဟုတုတမရှိသောပုထုဇဏောပုထုဇဉ်လို့ဆိုတဲ့အခါကျတော့အခုလိုသိထားသောအပြင်အခြားအမြင်ရှိတဲ့သူဖြစ်သွားတယ်မရှုတတ်ဘူးလွတ်သွားတယ်ဘာမှမသိလိုက်ဘူးအဲ့ဒါဟာဘဟုတုတမရှိတဲ့သူအခြားအမြင်မရှိတဲ့သူဖျားဟောတဲ့တရားတွေမှာကိုယ်တိုင်လည်းမကျင့်တဲ့အတွက်ကြောင့်မမြင်တတ်တဲ့သူအန္တပုထုရှင်တွေဒီလိုဆိုတော့ဒုက္ခသစ္စာကိုသိပေးရတယ်ဆိုတော့အရှုခံတရားတိုင်းကိုသိပေးတယ်လို့ခေါ်တယ်စိတ်အမှုရာတွေဖြစ်လာရင်လောဘစိတ်ဆိုလောဘစိတ်လို့သိတယ်လောဘမရှိတဲ့စိတ်ဆိုရင်လည်းသိပေးတယ်ဒေါသစိတ်ဆိုဒေါသစိတ်လို့သိပေးတယ်ဒေါသမဟုတ်တဲ့စိတ်ဒေါသမရှိတဲ့စိတ်မေတ္တာစိတ်အရာကိုလည်းသိပေးတယ်နောက်တစ်ခါမတိခြင်းမောဟတွေ့ဝေးတယ်မိန်မောတယ်မောဟဖြစ်ရင်လည်းမောဟဖြစ်တယ်လို့သိတယ်မောဟမရှိတော့ဘဲဉာဏ်ဖြစ်နေရင်လည်းဉာဏ်ဖြစ်နေတယ်လို့သိပေးတယ်ဒီတော့အရှုခံစိတ်ဘယ်စိတ်ပေါ်ပေါ်သိတိုင်းတယ်သိစိတ်မှန်သမျှကိုလည်းသိနိုင်တယ်။မြင်တာကိုသိတော့မြင်သိစိတ်။ကြားတာကိုသိတော့ကြားသိစိတ်။နားတာကိုသိတော့နားသိစိတ်။ဒီစိတ်တွေကိုလည်းသိပေးနိုင်တယ်။ပေါ်ခြင်းနဲ့စိတ်ပေါ်ပါစေမလွတ်ဘူးရှုနိုင်တယ်။ရှုတတ်တယ်။ကျွမ်းကျင်တယ်။သူရှုနေတဲ့စိတ်ဟာဖြစ်ပြီးတော့ပြတ်တယ်။အကြောင်းကြောင့်သာဖြစ်တာ။အကြောင်းချုပ်ရင်ချုပ်သွားတာကိုသိတဲ့အတွက်မမြဲဘူးလို့သိတယ်။အမြဲတဲ့အဲ့ဒီစိတ်ဟာဆင်းရဲတယ်လို့သိတယ်။အရှုခံစိတ်ကိုအလွတ်မပေးဘဲသိနိုင်တယ်။အဲ့ဒါဒုက္ခသစ္စာကိုသိခြင်းကိစ္စမှာကျွမ်းကျင်တယ်လို့ခေါ်တယ်။
ဘုရားရှင်ကအဲ့ဒီလိုဒုက္ခသစ္စာကိုသိခြင်းကိုဟောထားတာကိုမသိရတဲ့အခါစိတ်တွေကိုမရှုတတ်တဲ့အခါအဲ့ဒါဘုရားဟောတဲ့တရားတွေမှာအကြအမြင်ဘဝတုဒ္ဒမရှိတဲ့ပုတ္တဇဉ်လို့ခေါ်တယ်အတွေ့အကြံတွေမှာလည်းဒီအတိုင်းပဲကာမဝိတ္တဖြစ်နေတာလားသူ့ရဲ့ဆန့်ကျင်ဘက်ကာမဂုဏ်တွေကလွတ်မြောက်ခြင်းတဲ့နိက္ခမဝိတ္တဖြစ်နေတာလားဗျာပါဒဝိတ္တဖြစ်နေတာလားသို့မဟုတ်ဗျာပါဒရဲ့ဆန့်ကျင်ဘက်မေတ္တာဖြစ်နေတာလားဝိဟိန္ဒဝိတ္တဖြစ်နေတာလားသို့မဟုတ်ဝိဟိန္ဒရဲ့ဆန့်ကျင်ဘက်ကရုဏာဖြစ်နေတာလားကုသိုလ်အတွေးလားအကုသိုလ်အတွေးလားအကုန်သိတယ်ဓမ္မယုံသဘောတရားမှန်သမျှအကုန်သိတယ်ပေါ်လာတဲ့ဓမ္မယုံသဘောတရားတွေစိတ်ထဲမှာပေါ်လာတယ်အဲ့ပေါ်လာတဲ့ကာမစ္ဆန္ဒအစရှိသောအကုသိုလ်တွေပဲဖြစ်ဖြစ်တတိအစရှိသောပုစင်ကတရားတွေပဲဖြစ်ဖြစ်ကုသိုလ်ရောအကုသိုလ်ရောဓမ္မယုံသဘောတရားတို့ကိုအလွတ်မပေးဘဲနဲ့သိနိုင်တယ်အကုသိုလ်ဆိုရင်ကာမစ္ဆန္ဒဆိုကာမစ္ဆန္ဒဖြစ်တယ်လို့သိပေးနိုင်တယ်သူတစ်ပါးကိုဖြစ်စည်းလိုပြီးဒေါသဖြစ်နေတဲ့စိတ်ဆိုဗျာပါဒဖြစ်နေပြီလို့သိပေးတယ်ထိုင်မိုင်းငိုင်မြင်းနေရင်ထိနာမိတ်တာဖြစ်တယ်လို့သိပေးနိုင်တယ်စိတ်ပြန့်နေတယ်ပူပန်နေတယ်ဆိုရင်ဥဒ္ဒစ္စကုတ်ကုတ်စာဖြစ်နေတယ်လို့သိပေးနိုင်တယ်ပြီးတဲ့အခါယုံမာတန်တရားဖြစ်နေတဲ့အချိန်မှလည်းဝိသိကိစ္စဖြစ်နေတယ်လို့သိပေးနိုင်တယ်အဲ့ဒီအာဟုတုတရားတွေပေါ်တဲ့အချိန်မှသိပေးနိုင်ခြင်းဟာဓမ္မယုံသဘောတရားတွေကိုသိခြင်းပဲဓမ္မယုံသဘောတရားတို့သည်အာလုံးသောတရားတွေဟာဖြစ်ပြီးရင်ပြတ်တယ်မမြဲကြဘူးဒါကြောင့်ဆင်းရဲတွေပဲလို့အရှိကံဓမ္မယုံတွေကိုအလွန်မပေးဘဲသိနိုင်တယ်ကျွမ်းကျင်တယ်အဲ့ဒါကိုဖျားဟောတဲ့တတိပဒံစာသောတရားတို့မှာကျွမ်းကျင်တဲ့ပုဂ္ဂိုလ်လို့ခေါ်တယ်ဒါတွေကိုမရှုတတ်ဘူးအတွေးတွေကိုလွတ်သွားတယ်လွတ်သွားပြီးတော့မမြင်ခြင်းကိုမမြင်ဘူးမသိလိုက်ဘူးဆိုတာဒုက္ခသစ္စာကိုမသိတာကိုပြောတာပဲအတွေးဉာဏ်တွေကိုသိတာဟာဒုက္ခသစ္စာကိုသိတာအရှိကံအတွေးတွေကိုသိတာဟာဒုက္ခသစ္စာကိုသိတာပဲဒုက္ခသစ္စာကိုသိပေခြင်းကိစ္စမှာနားလဲတယ်ဘဝတုဒ္ဒရှိတယ်ကျွမ်းကျင်တယ်အဲဒီလိုမျိုးကျွမ်းကျင်တဲ့ပုဂ္ဂိုလ်ကိုဘဝတုဒ္ဒရှိတဲ့ပုထုဇဉ်လို့ခေါ်တယ်အဲ့တော့ဓမ္မယုံသဘောတရားတွေမှာကုသိုလ်တွေလည်းဖြစ်တယ်တတိပွားတဲ့အခါပညာပွားတဲ့အခါစသည်ဖြင့်တတိတန်ဖိုးစဉ်ဓမ္မဝိဇ္ဇာတံပုစဉ်ဝိရိယတံပုစဉ်ပိဋိတံပုစဉ်ပတ္တတိတံပုစဉ်တမာတိတံပုစဉ်ဥပိ္ပခာတံပုစဉ်ဆိုပြီးတော့ပုစဉ်တရား9ပါးတို့ဒီတရားတွေပေါ်လာရင်လည်းသိပေးတယ်အဲ့ဓာတွေဟာလည်းဓမ္မယုံသဘောတရားတွေပဲတတိကိုပွားပေးတယ်တတိရှိတယ်လို့သိပေးတယ်တတိဒီလဲအရှုခံတရားပဲဓမ္မယုံသဘောတရားတတိရှိရင်ရှင်းမှန်းသိတာဟာဒုက္ခသစ္စာကိုသိခြင်းကိစ္စမှာကျွမ်းကျင်တယ်လို့ခေါ်တယ်။ပညာကိုပွားပြီးတော့အမြဲခြင်းမြင်တယ်၊ဖြစ်ခြင်းပြည့်ခြင်းမြင်တယ်စတယ်ပညာဟာဒါဓမ္မယုံသဘောတရားပဲ။အဲ့ဒီပညာရှိရင်ရှိမှန်းသိပေတာဟာဓမ္မယုံတည်းဟူသောဒုက္ခသစ္စာကိုသိခြင်းပဲဖြစ်တယ်။ရှုတတ်တယ်လို့ခေါ်တယ်၊ကျွမ်းကျင်တယ်လို့ခေါ်တယ်။အဲ့ဒီဓမ္မဝိဇ္ဇာတန်ဖိုးစဉ်ဆိုတဲ့ပညာကိုသိပြီးတဲ့နောက်မှာဝိရိယဆိုတဲ့စိတ်ကနေပြီးတော့အားဆိုင်ပြီးယုံနံမြင်အောင်ရှုနေတယ်ဖြစ်ချင်းပြတ်ချင်းမြင်အောင်စူးစမ်းနေတာဟာလေဒါဓမ္မယုံသဘောတရားပဲဝိရိယဖြစ်နေတယ်လို့သိတာဟာဒုက္ခသစ္စာကိုသိတာအဲ့ဒါဓမ္မယုံမှာရှုတတ်တယ်ကျွမ်းကျင်တယ်လို့ခေါ်တယ်ဒုက္ခသစ္စာကိုသိခြင်းကိစ္စမှာဒီဓမ္မယုံသဘောတရားတို့ဒီလေဒုက္ခသစ္စာပဲလို့အလွတ်မပေးပဲရှုနိုင်တာကျွမ်းကျင်တယ်လို့ခေါ်တယ်အဲဒီလိုဝိရိယပိဋိပတ္တတိသမာဓိဥပေက္ခာစတဲ့သဘောတရားတွေအကုန်လုံးပေါ်တဲ့အချိန်မှာပေါ်တဲ့အတိုင်းသိပေးနိုင်တယ်အကြောင်းကြောင့်သာဖြစ်ပြီးအကြောင်းချုပ်ရင်ချုပ်သွားတာကိုလည်းသိတယ်ဖြစ်ပြီးရင်ပြတ်သွားတာကိုလည်းသိတယ်သမာဓိလေးဖြစ်တယ်ပြတ်သွားပြီသမာဓိပြန်ဖြစ်တယ်တစ်ပြီးတော့ဖြစ်တယ်ပြတ်သွားပြီစသည်ဖြင့်ကျွမ်းကျင်တယ်ဖြစ်ရင်လည်းသိတယ်ပြတ်သွားရင်လည်းသိတယ်
အဲ့ဒီလိုမျိုးနဲ့ဒီသူတော်ကောင်းတရားကုသိုလ်တရားတွေစိတ်ထဲမှာပွားနေတဲ့အချိန်မှာလဲဒါဟာရှုရမယ့်တရားအရှုခံတရားပဲလို့သိတာဟာဓမ္မယုံတည်ဟူသောဒုက္ခသစ္စာတရားမှာရှုတတ်တယ်ကျွမ်းကျင်တယ်လို့ခေါ်တယ်။ဒီတော့အတုတဝဘုထုဇနောဆိုတဲ့ဘဝတုတာမရှိတဲ့ပုထုရှင်ပုဂ္ဂိုလ်ရှင်းလိုက်တဲ့အခါမှာအခုလိုဘုရားရှုခိုင်းထားတဲ့တတိပဋ္ဌာန်၄ပါးတို့မှာမတိခြင်းဒုက္ခသစ္စာကိုသိပေးရတဲ့နေရာမှာမကျွမ်းကျင်ခြင်းအဲ့ဒီဒုက္ခတွေရဲ့အကြောင်းဟာတဏှာသာဖြစ်တယ်လို့မသိခြင်းဒီတဏှာသာမရှိရင်ဒီဆင်းရဲတွေလည်းမဖြစ်တော့ဘူးအနာဂတ်မှာနောက်ထပ်ဘဝအသစ်မရတော့ဘူးနောက်ထပ်ခန္ဓာအသစ်မရတော့ဘူးလို့နားမလည်ခြင်းမရှုတတ်ခြင်းမပယ်တတ်ခြင်းပယ်ဖို့ရာအတွက်လည်းအမှန်တိုင်းမြင်တဲ့သမ္မာဒိဋ္ဌိကိုပွားပြီးရမယ်ဆိုတာကိုတိယုံပဲတိပေးပြီးဉာဏ်လေးရှိနေဖို့လိုတယ်လို့အဓိကအချက်ကိုမသိဘူးတိချင်းကိစ္စကိုလွတ်ပြီးတော့အတွေးနယ်ချက်နေတဲ့ကိစ္စတွေကိုများများလုံတတ်ကြတယ်အမှန်ကတမ္မာဒိဋ္ဌိပွားတယ်ဆိုတာဒုက္ခသစ္စာမှန်သမျှပေါ်သမျှတရားမှန်သမျှအကုန်လိုက်တိပေးနေတာမမြဲခြင်းကိုလိုက်မြင်နေတာဟာတမ္မာဒိဋ္ဌိပဲလိုရင်းအလုတ်ဟာတိပေးနေဖို့ပဲဒုက္ခသစ္စာကိုတိပေးရတယ်ဆိုတော့ပေါ်သမျှယုတ်ပေါ်သမျှဝေဒနာပေါ်သမျှစိတ်ပေါ်သမျှအတွေ့အကြံဘယ်တရားမှအလွတ်မပေးဘဲနဲ့တိပေးနေတာဟာတမ္မာဒိဋ္ဌိရနေတာတမ္မာဒိဋ္ဌိပွားနေတာလို့ခေါ်တယ်အဲ့ဒီလိုမကင်ရှိပါအင်္ဂါတရားတွေထဲမှာတပါအပါဝင်ဖြစ်တဲ့တမ္မာဒိဋ္ဌိကိုပွားနေရမယ်ဆိုတာကိုလည်းမသိတာဟာတစ္ဆာသဘောတရားတွေနဲ့ပတ်သက်၍မကျွမ်းကျင်တာလို့ခေါ်တယ်ဆင်းရဲကိုတိပေးရင်တိတဲ့တပြိုင်နဲ့မောဟမရှိတော့ဘူးတည်ခြင်းတမာဒိဋ္ဌိပေါ်နေတာနဲ့တပြိုင်နက်မောဟမရှိတော့တဲ့အခါတခြားအာကုသိုလ်တွေဖြစ်တဲ့ဒနာစတဲ့သဘောတရားတွေလည်းမရှိပဲချုပ်တယ်အဲကြောင့်ဉာဏ်အမြဲရှိနေဖို့လိုတယ်သိစိတ်ဆက်နေဖို့လိုတယ်တောက်လျှောက်တည်နေတဲ့အချိန်မှာမောဟလည်းမရှိဘူးဒနာလည်းမရှိဘူးဒနာကိုပယ်ခြင်းကိစ္စပြီးတယ်တောက်လျှောက်တည်နေတဲ့အချိန်မှာဒနာကိုပယ်ပြီးဖြစ်တဲ့အတွက်ကြောင့်တဏှာချုပ်ခြင်းကိုရောက်ရောက်နေတာဖြစ်တယ်။ဒါကြောင့်တိပေးခြင်းအားဖြင့်ပယ်လဲပယ်လိုက်သလိုရောက်လဲရောက်နေတယ်။တဏှာမရှိတဲ့သဘောကိုရောက်နေတယ်။အဲ့ဒီလိုရောက်နေအောင်သိတယ်ဆိုတဲ့တမ္မာဒိဋ္ဌိကိုထက်ခါထက်ခါပွားပေးနေတယ်။မကသစ္စာတည်းဟူသောမကင်ရှပါဖြစ်တဲ့တမ္မာဒိဋ္ဌိကိုပွားတယ်။တမ္မာသင်္ကပ္ပအတွေးမှန်ကိုပွားတယ်။တမ္မာတတိတတိအမှန်ကိုပွားတယ်။ဓမ္မဝါယမအာထုံမှုအမှန်ကိုပွားများတယ်ဓမ္မတမတိတည်ကြည်မှုအမှန်ကိုတည်ကြည်အောင်စ조사ပြီးတော့စိုက်ဆိုင်ဆူဆူရှူပြီးတော့ပွားများနေတဲ့အချိန်မှာသစ္စာ၄ပါးတို့ကိုသိမြင်တယ်အဲ့ဒီပုဂ္ဂိုလ်ကိုတုတဝါဘုဒ္ဓဇနောတုတဝါအရိယသာဝကောအဲ့ဒီလိုခေါ်တယ်ဘုရားအစရှိသောသူတော်ကောင်းတို့ရဲ့တတိပဒံစာသောတရားမှာကျွမ်းကျင်လိမ္မာသောအရိယသာဝကောဘုရားကြီးတပြည့်လို့ခေါ်ရတယ်ဘုသူတမရှိတဲ့ပုထုဇဉ်ပုဂ္ဂိုလ်တွေကသူခံပြီးဝေဒနံဝေဒယတိချမ်းသာသောခံစားမှုကိုလည်းခံစားတယ်ဒုက္ခံပြီးဝေဒနံဝေဒယတိဆင်းရဲသောဝေဒနာကိုလည်းခံစားတယ်အဒုက္ခမတုခံပြီးဝေဒနံဝေဒယတိဆင်းရဲလည်းမဟုတ်ချမ်းသာလည်းမဟုတ်တဲ့အလေအလတ်ဥပိ္ပခာဝေဒနာကိုလည်းခံစားတယ်တုတဝါရိယသာဝကောတတိပဒံစာသောတရားသစ္စာ၄ပါးတရားတို့မှာကျွမ်းကျင်လိမ္မာတဲ့ဘုရားဆရှိတော်သူတော်ကောင်းတို့ရဲ့တပည့်ဖြစ်တဲ့သူတော်ကောင်းတွေဟာလည်းဒီဝေဒနာ၃ပါးကိုပဲခံစားကြတယ်။အဲ့ဒီနေရာမှာအန္တပုထုဇဉ်တွေကတော့ဘဝတုတ္တမရှိသောပုထုဇဉ်တွေကတော့ဒုက္ခယဝေဒနာယဖုတ်သောတမနောဆင်းရဲတဲ့ဝေဒနာနဲ့ထိတွေ့တဲ့အချိန်မှာသောစတိစိုးရင်ကြတယ်။ကိလမတိပင်ပန်းကြတယ်။ပရိဒေဝတိငိုကြတယ်။ဥရတာလိုင်းကန္တတိယံဘတ်ထုပြီးငိုကြတယ်။တန်မောဟံအာပိစတိမိန်မောမေ့မျောသွားတတ်တယ်။ဒါကြောင့်ဘုသူတာမရှိတဲ့ပုထုဇဉ်ပုဂ္ဂိုလ်တို့ဟာဝေဒနာနှစ်ပါးခံစားကြတယ်။ကာယိကင်းစကာယိကဒုက္ခကိုလည်းခံစားရသလိုစေတသိကင်းစစေတသိကဒုက္ခကိုလည်းခံစားကြရတယ်။ရုပ်လည်းဆင်းရဲတယ်နာမ်လည်းဆင်းရဲတယ်လို့ခေါ်တယ်။သူတို့ဟာစူးတစ်ချောင်းညောင်တစ်ချောင်းဝင်ပြေးတဲ့နေရာမှာအဲ့
ဆိုးဝင်ထားတဲ့နေရာမှာပဲနောက်တစ်ခါနောက်တစ်ချောင်းထပ်ပြီးတော့အဆူးခံရသလိုပဲပထမဆူးဆူးထားလို့အနာဖြစ်ပြီးသားနေရာကိုနောက်တစ်ချောင်းထပ်ဝင်တဲ့အခါကျတော့နှစ်ခါနာတဲ့သူနဲ့တူတယ်ဘုရားတပည့်ဖြစ်တဲ့သူတော်ကောင်းပုဂ္ဂိုလ်တို့ကတော့ဝေဒနာတွေခံစားတဲ့အချိန်မှာဒုက္ခရဝေဒနာရဖုတ်တော်တမန်တော်ဆင်းရဲတဲ့ဝေဒနာနဲ့ကြုံတဲ့အချိန်မှာနာတော့စတိမစိုးရင်ဘူး နာကိလမတိမပင်ပန်းဘူးနာပရိတေဝတိမငိုဘူးဥရတာတိန်ဥရတာလိန်ကံတတိရင်ကိုထုထူပြီးတော့နာကံတတိမငိုဘူးတန်မောဟံနာအပိစတိမိမောတွေ့ဝေမေ့မျောသွားခြင်းတွေမဖြစ်ဘူးတတိရှိနေတယ်အဲ့ဒီပုဂ္ဂိုလ်ကဝေဒနာနှစ်ပါးခံစားတဲ့အချိန်မှာသူကကာယကင်စားကိုယ်နဲ့ပတ်သက်တဲ့ခံစားမှုကိုတော့သူခံစားတယ် ကာယကဒုက္ခကိုသူခံစားတယ်စေတသိက်ကဒုက္ခနဲ့ပတ်သက်လို့ဘဝတုတ္တရှိတဲ့ပုဂ္ဂိုလ်ကမခံစားရဘူးဆိုတဲ့သဘောမျိုးပဲသူဒီဒုက္ခရဝေဒနာရဆင်းရဲသောဝေဒနာနဲ့တွေ့တဲ့အချိန်မှာပရိက္ခာနုတယောပရိက္ခာနုတယကိန်းတတ်တယ်ပရိက္ခာနုတယကိန်းတဲ့အချိန်မှာဆင်းရဲကလည်းလွတ်ကျင်တဲ့အတွက်ကြောင့်ကာမတုခါကိုတောင့်တတယ်တာမန်ပုထုရှင်ပုဂ္ဂိုလ်က ဆင်းရဲခြင်းချမ်းသာခြင်းတယ်ချမ်းသာတဲ့အချိန်မှလည်းကာမတုခါကိုပဲတောင့်တတယ်။ဘာကြောင့်လဲဆိုတော့ဒုက္ခရဝေဒနာရဆင်းရဲသောဝေဒနာကနေနေတရဏံထွံ့မြောက်ရာကိုကာမတုခါကာမကုံချမ်းသာကနေအညတရတပါးသောတရားကိုနှပစာနာတိမသိဘူး။ဒီလိုချမ်းသာရင်နောက်တစ်မျိုးပြောင်းပြီးတော့ပြောင်းလဲပြီးတော့ဒုက္ခကိုခံစားခြင်းတဲ့စိတ်ဖြစ်နေတာ။အဲ့တော့အဲ့ဒီလိုပုဂ္ဂိုလ်မျိုးက ပဋိက္ခာနုတ္တယအကိဉ္ခံရပြီးတဲ့အပြင်ချမ်းသာကိုတောင့်တတဲ့အတွက်ကြောင့်သူတန်တာမှာရာဂာနုတ္တယပါကိဉ္လာတယ်။အဲ့လိုရာဂာနုတ္တယကိဉ္လာပြီးတော့အလေအလတ်ဥပိ္ပခာဝေဒနာဖြစ်တဲ့အချိန်မှာလဲအဝိဇ္ဇာနုတ္တယသစ္စာလေးပါးကိုမသိတဲ့အဝိဇ္ဇာနုတ္တယကကိဉ္ပြန်တယ်။ခံစားနေတဲ့ဝေဒနာတွေရဲ့သမှုတရင်စဖြစ်ခြင်းကိုလည်းမသိတဲ့အတွက်အထင်ကမင်းစချုပ်ခြင်းကိုလည်းမသိတဲ့အတွက
ြစ်ကိုလည်းမသိတဲ့အတွက်နေတရဏင်းစာထွံ့မြောက်ရာကိုလည်းမသိတဲ့အတွက်ကြောင့်မလို့ဝေဒနာနဲ့ပတ်သက်ပြီးဖြစ်ချင်းပြတ်ချင်းဒါရဝဲအပြစ်တရားထွံ့မြောက်ရာဆိုတဲ့တရားတွေမှာကောင်းကောင်းမသိတဲ့အတွက်ကြောင့်အဝိဇ္ဇာအနုတယကိန်းရတော့တယ်အနုတယမလွတ်ကြဘူးတဲ့အဲ့တော့ဘုရားတပည့်ဖြစ်တဲ့သူတော်ကောင်းပုဂ္ဂိုလ်တွေကတော့အဲ့ဒီလိုခံစားမှုဝေဒနာတွေနဲ့ကြုံတဲ့အချိန်မှာဆင်းရဲသောဝေဒနာကြုံလို့ရှိရင်လေသူကငိုလည်းမငိုဘူးဆိုးလည်းမဆိုးရင်ဘူးဆိုတော့ဆင်းရဲတဲ့ဝေဒနာနဲ့ကြုံတဲ့အချိန်မှာပဋိက္ခာနုတေယမကိမ့်ဘူးခန္ဓာကိုယ်နာပင်မဲ့သူစိတ်မနာဘူးတာမန်ဘုဒ္ဓဆင်ပုဂ္ဂိုလ်တွေကတော့ခန္ဓာကိုယ်လည်းနာတယ်စိတ်လည်းနာတယ်နှစ်မျိုးစလုံးနာတယ်ဆင်းရဲသောဝေဒနာကြုံတဲ့အချိန်မှာတရားမရှိနိုင်တဲ့အတွက်ကြောင့်နှစ်ခါနာတယ်စုနှစ်ချောင်းအစူးခံရတယ်ဘုဒ္ဓဆင်းပုဂ္ဂိုလ်ဖြစ်တဲ့အရိယသာဝကပုဂ္ဂိုလ်တွေကတော့သူတို့ရဲ့တန်တမာဆင်းရဲတဲ့ဝေဒနာတွေကြုံလာတဲ့အခါမှာပဋိက္ခာနုတေယမကိမ့်ဘူးငိုလည်းမငိုကြဘူးဆိုတော့စူးတစ်ချောင်းသာစူးတယ်နောက်ထပ်စူးတစ်ချောင်းမစူးတော့ဘူးခန္ဓာကိုယ်နာပင်မဲ့စိတ်မနာတဲ့သူမျိုးတွေဖြစ်တယ်လို့ဘုရားရှင်ဟောကြားတော်မူတယ်အဲ့တော့ဘောဓုတ္တရှိသောသူဘောဓုတ္တမရှိသောသူတို့ရဲ့ฌานะจัตတွေကအဲ့ဒီလိုရှိတယ်ဘဝတ္တမရှိတဲ့ပုဂ္ဂိုလ်တွေကအနုတရားတွေကိမ့်ပြီးတော့တရားကျွမ်းကျင်တဲ့ပုဂ္ဂိုလ်တွေကအနုတရားတွေမကိမ့်အောင်နေနိုင်တယ်ဖြစ်ချင်းကိုမြင်အောင်ရှုနိုင်တယ်ပြက်ချင်းကိုမြင်အောင်ရှုနိုင်တယ်ตาရဝဲကိုမြင်အောင်ရှုနိုင်တယ်အပြစ်ကိုမြင်အောင်ရှုနိုင်တယ်ထွက်မြောက်ရာကိုလည်းပဲမြင်အောင်ရှုနိုင်ကြတယ်ဒါကြောင့်ခံစားတဲ့အခါမှာဘဝတ္တမရှိတဲ့ပုထုဆင်းပုဂ္ဂိုလ်တို့ကဒုက္ခဝေဒနာခံစားရင်လည်းတဏှာကညင်မှုနဲ့ခံစားတယ်ဒုက္ခဝေဒနာခံစားရင်လည်းတင်းညုတ်တော့ကညင်ခြင်းနဲ့တကွခံစားတယ်ဥပေက္ခဝေဒနာခံစားရင်လည်းတင်းညုတ်တော့ကညင်မှုနဲ့သာရှင်ပြီးတော့ခံစားတယ်ဖရာတပြည့်သူတော်ကောင်းတွေတတိပဒံစာသောတရားမှာကျွမ်းကျင်တဲ့ပုဂ္ဂိုလ်တွေကတော့ဝေဒနာတွေကိုခံစားတဲ့အခါမှာအတင်းညုတ်တော့ညစ်ကခြင်းမရှိဘဲနဲ့သာလျှင်ခံစားကြတယ်သူတို့ဟာဘုရားတပည့်
拼的家比拼的转的地不能杀到这样的马来转钱家的转家为的牛多跟你们没事别呢为了也得看上人家工的看上没所以呢看到过深夜的别别没什么深夜家别你来的努力要的没跟上你来的都靠我的那呢中的也靠不地靠努力要没跟上你来的过来哪的什么哪有这把都强大都靠过来没当大别呢这样生前来别阿古片里的都靠我的那些阿别过修的阿别过修的都也大亚位都也阿别都阿你路苗将别的都保持亚里过阿你还真修比着你敢不跟阿就在比着你来的阿多那他干嘛都靠强大过没当大着乎他叫拉嘎努的亚没跟着乎这有我的那些别钱别钱你要进来的阿多为啥么跟别呢娘大跟着阿多叫为啥努的亚来么跟不努的亚来么跟不过那边么来谁么拿乎这六百个苗的亚他地不谈嘛赚钱的都这三里吧不苗的钱嘛这三里吧才有啊见的你亚嘛来赚钱的不够不都是那不都是皮皮没路都打我而亚打我够不都打谁都拍亚的比是都皮家的大家这样那都阿帮都罗刚都地嘞那时候比较好家的但那都站阿呆你们当当嘛皮薄的面修干这样阿龙都够皮钱皮钱修南家公园都卡的啥个地别的那样嘛赚钱都面皮巴子地间阿片的那个别的那样嘛嘞赚钱都面皮巴子的那么细的这叫但那么细间个面貌就比人也都面皮巴子都给都人也不要做满多年说的那么这几片皮钱个面的样别钱个面的样阿面钱个面的样阿什么别他这么乐年那边年南月年个薄面一片没干的啥薄的你要嘛嘞赚钱都面皮家巴子都给都这啥里巴个赚钱说才要昂赚钱难家的多叫这样那都要帮都多刚多的我生日阿龙嘛，年夜那半个面貌表难到，都老公都老娘娘，偏难家把这工的嘞。